တော့တောင်မရှိရနာကြောင့်တော့မရှိကြတာတွေ့အလေမှာဆင်းကြတော့ကွာပြောရတဲ့ရှိတော့ဒီလိုပြရတော့ဒီနေ့လုံးသားလေးမှာဂိမ်းဝင်တဲ့ကတော့ကိုချိမနဲ့တော့ပြရဖြစ်စေတော့မင်းကြာရတော့မှာနာမကိုပြည့်ပြည့်နဲ့ပြောရစားပြီးစတာဆက်ကပါပြရရှိအချိန်တိုင်းချိဝန်နဲ့ဖျားရှိရချိဝန်ထက်တဲ့ဖျားခင်ဖြစ်တဲ့အချိန်တိုင်းနဲ့ချိဝန်မှုဖြစ်တဲ့ကျွန်တော်တို့ချိန်တိုင်းချိဝန်ဆက်ရှင်တဲ့ဖျားရှိတဲ့အတူတူကချိဝန်ရအောင်Thank you.
မတို့ကိုကိုရဲ့ဖခင်တကယ်လည်းထိုက်တယ်လေဖခင်ဖြစ်တယ်။ဘုန်းကြီးရဲ့ဖခင်ဖြစ်တယ်။အမြင့်မြတ်ဆုံးသောဖခင်ရှင်ဖြစ်တယ်။ဒါကြောင့်မို့ကိုကိုထိုက်တဲ့ဖခင်ခင်ကိုထိုက်တဲ့ဆွေးနွေးခြင်းနဲ့ဆက်လက်တော်တင်ကိုရအောင်
Yeah.
ခက်ခဲကိုဖြေရှင်းပေးနိုင်တာကိုရင်းမျက်မှောက်တော်ပဲဖြစ်တယ်။တာဝန်ရဲ့ဒုက္ခရည်ပြဿနာတွေကိုဖြေရှင်းပေးနိုင်တာကိုရင်းမျက်မှောက်တော်ပဲဖြစ်တယ်ခရော။ဖြာရှင်တာဝန်ရဲ့ကိုရောနဲ့ကိုရင်းမျက်မှောက်တော်နဲ့ဝေးသွားခဲ့တဲ့ရုပ်တွေလည်းရှိပါတယ်။ကိုရင်းမျက်မှောက်တော်ကိုတာဝန်ရဲ့တိုးမှုဝင်နိုင်ခဲ့တဲ့နေ့ရက်တွေလည်းရှိပါတယ်ပါ။ခရော့ရှင်ကတာဝန်ရဲ့အဖြစ်တွေကိုဖြေလို့ဖြေရှင်းပေးပါခရော။ဒီကနေ့တာဝန်ရဲ့အနာရောဂါတွေကိုငြင်းစေတဲ့အချက်တာဝန်ရဲ့အခက်ခဲတွေပြဿနာတွေကိုဖြေရှင်းပေးနိုင်တဲ့အချက်ထိုမြန်မာတော်ကတာဝန်ရနေရစတဲ့ကြိုးစားရရှောင်ဖြစ်နေတော့သူများဖြစ်စေဦးတဲ့ကရရှိယာဆက်လက်ပြန်ပြပါကုန်တော့ဒီကနေ့တာဝန်ရချီးမွမ်းခြင်းကိုယ်ွက်ခြင်းများကိုလည်းကရရှိယာပြန်လက်ခံတော့ပါကုန်တော့တာဝန်ရချီးမွမ်းခြင်းကိုယ်ွက်ခြင်းကတာဝန်ရနှုတ်ဖြန်ကလည်းမဟုတ်ပဲနဲ့တာဝန်ရအတွင်းတော်နာကလည်းပြလို့ကရရှိယာကိုဆက်ကပ်ပြီးချီးမွမ်းပြီးကိုယ်ွက်ရခံမှာလက်ခံတဲ့နားရောက်မှာပြကြောင်းမြန်မာဘာနာမကိုမြေပြုတ်လေယူသူစားပြစ်စတောင်းဆက်ကပ်ပါတယ်ဖြာရှင်အာမင်